ရခိုင်ပြည်နယ်ရင်းရင်းတွေ့အတက်မှာတော့ရခိုင်ပြည်နယ်ဆိုရဖွဲ့ပြည်နယ်လွှတ်တော်ကပြန်လူချိန်လှမ်းလှမ်းနေကြပြီဖြစ်ကြောင်းရခိုင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌဦးဆန်ကျော်လှကပြောကြားပါတယ်ဇန်နဝါရီလ15ရက်နေ့ကကျင်းပတဲ့ဒုတိယအကြိမ် ရခိုင်ပြည်နယ်လွှတ်တော်15ရက်မြောက်ပုံမှန်စီဝေးနောက်ဆုံးနေ့မှာရခိုင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌဦးဆန်ကျော်လှကပြောကြားခဲ့တာပါအခုစီဝေးပါဆိုရင်အစိုးဆုံးခုအတည်ပြုလိုက်ခဲ့ပါတယ်ဒီအစိုးဆုံးခုစလုံးဟာကျွန်တော်တို့ရဲ့ပြည်သူလူထုအမှန်တကယ်ပေါ်စားပြုတဲ့အဆိုတွေဖြစ်နေဆိုတာဘယ်သူမှညှိနှိုင်မရပါဘူးအဲ့ဒါကြောင့်လည်းကျွန်တော်တို့ဒီလွှတ်တော်ထဲမှာ တပ်ဖွဲ့ဝင်ရှိပဲစုံစုံညီညီအတည်ပြုလိုက်ခဲ့ကြပါတယ်သူတို့ရဲ့ တမရောရခိုင်ပြည်နယ်ဆိုရပွဲရခိုင်ပြည်နယ်တော်တော်တို့ဟာဗျာဒူရှေလန်းလမ်းနေကြပြီလို့ပြောလို့ရပါတယ်ယခုလွှတ်တော်စီဝေးတွင်အစိုးသုံးခုကိုတည်ပြုနိုင်ခဲ့ပြီအဲ့ဒီအစိုးသုံးခုစလုံးမှာပြည်သူလူထုကိုအမှန်တကယ်ကိုးစားပြုတဲ့အစိုးများဖြစ်ပြီးကိုမြည်သူမှညီမျှနိုင်ကြောင်းဒါအတွက် ကံကွက်သူမရှိအတည်ပြုနိုင်ခြင်းဖြစ်ကြောင်းအထူးသဖြင့်ယူအယ်အေအေကိုအကြမ်းဖက်အဖွဲ့အစည်းဖြစ်မှပဲဖြစ်ပြီးကိုတမရော်ဘက်ရခိုင်ပြည်နယ်ဆိုရဘက်ကပါကံကွက်ခြင်းတစုံတရာမရှိခဲ့ကြောင်းရင်းနှီးမှာရခိုင်ပြည်နယ်ငြိမ်းချမ်းရေးအတွက်တမရော်ရခိုင်ပြည်နယ်ဆိုရဖွဲ့ရခိုင်ပြည်နယ်လွှတ်တော်ကပြန်လူချိန်လှမ်းနေကြပြီဖြစ်ကြောင်းဒါပြင်လွှတ်တော်ဥက္ကဋ္ဌဦးဆန်ကျော်လာက
နဲ့လွှတ်တော်ပိုင်းဆက်ဆံရေးမှာပွတ်တန်းမှုတွေရှိခဲ့ကြကြောင်းဒါပေမဲ့အစိုးရနဲ့လွှတ်တော်ကအမြဲတမ်းတဟဆာရအကြနေလို့မဖြစ်ဘဲဥပဒေပေါင်းရမလုံမဖြစ်လှုပ်ခဲရတာဖြစ်ချင်းဖြစ်တယ်လို့လည်းပြောပြခဲ့ပါတယ်။အပြာဟန်ချင်းကြောင့်များပတ်သက်လို့အခက်ခဲတော်တော်များများရှိခဲ့ကြပါတယ်။အထူးသဖြင့်အစိုးရပိုင်းနဲ့လွှတ်တော်ဆက်ဆံရေးမှာတာထွက်မကောင်းခဲ့ကြတဲ့ရခိုင်ပြည်နယ်လွှတ်တော်နဲ့ရခိုင်ပြည်နယ်အစိုးရဟာပွဲတိုက်မှုတွေရှိခဲ့ကြပါတယ်။သို့တော့အစိုးရနဲ့လွှတ်တော်ဆိုတာလေအမြဲတမ်းတဟစာရကြာနေလို့မဖြစ်ဘူး။ပွဲတိုက်မှုတွေရှိမယ်ပြောကြဆိုကြရမယ်ထောက်ပြရမယ်တစ်ဖက်ကိုတစ်ဖက်အပြန်အလှန်ခင်းကြောက်ကြရပါမယ်အဲ့လိုပေါ်တန်မှုတွေကြောင့်လည်းပဲဆွဆွေဖြစ်တင်တာတွေဘာအကျဲဖြတ်တော့တာတွေရှိဖြစ်ကြပါမယ်ဒါတွေဟာဥပဒေပေါင်းအရမလုံမဖြစ်လို့ဒီခိုင်ပြည်နယ်ထွက်တော့လူခေရရှင်ဖြစ်ပါမယ်တတိယအကြိမ်ရခိုင်ပြည်နယ်လွှတ်တော်ပထမပုံမှန်စည်းဝေးကိုဖေဖော်ဝါရီလ9ရက်နေ့မှာစတင်ကျင်းပဖို့ခေါ်ယူထားပါတယ်။ပြည်နယ်လွှတ်တော်အကြီးအကဲရွေးချယ်ခြင်းပြည်နယ်အစိုးရအဖွဲ့ဖွဲ့စည်းခြင်းတွေကိုဆောင်ရွက်သွားမှာလည်းဖြစ်ပါတယ်။လာမယ့်လွှတ်တော်မှာလွှတ်တော်ကိုယ်စားလှယ်အယောက်20ပါဝင်မှာဖြစ်ပြီး AMP ပါတီမှ9ဦး NLD ပါတီမှ5ဦး AFP ပါတီမှ2ဦး USDP ပါတီမှ2ဦးစုစုပေါင်းရွေးကောက်ခံကိုယ်စားလှယ်15ဦးဖြစ်ကြောင်းနှင့်တက်မတော်သားကိုယ်စားလှယ်5ဦးပါဝင်မှာဖြစ်တယ်လို့လည်းသိရှိရပါတယ်။